26ဇူလိုင်လကဗျကျွန်တော်တို့ဘယ်လိုရည်ရွယ်ချက်နဲ့တော့ဆိုတော့ဒီဝန်ဆောင်မှုကောင်းကောင်းပေးမယ်ပေါ့လေအဲတာဝန်ယူမှုအပြည့်နဲ့ဟိုပြစ်ချက်တွေကိုတီးပြီးခြားခြားရှာဖွေနိုင်တဲ့စာပေမျိုးကစတမာတွေကိုရရှိခြင်းကျွန်တော်အဲ့လိုပုံစံမျိုးနဲ့ပဲဒါလေးကိုကြိုးစားပြီးဖွင့်ခဲ့တာဟုတ်ဟုတ် ကျွန်တော်တို့ဒီမှာကြတော့စာဖြစ်ပိုင်းကကြတော့ engine ပိုင်းရှိမယ်ဒါ engine diagnosis ပိုင်းရှိမယ်တော့ဖေးရိုင်းရှိရယ် tuning ပိုင်းရှိမယ်ပေါ့လေနောက်ပြီးတော့ transmission ပိုင်းရှိမယ်ဒီရပေါက်နဲ့ပတ်သက်တဲ့ဟာတွေရှိမယ်ဟိုအောက်ပိုင်းနဲ့ပတ်သက်တဲ့ဟာတွေရှိ alignment ရှိဟို wiring ပိုင်းရှိမယ်ပေါ့အဲ့အဲ့ဒါလေးတွေသုတ်ပါလေကြာ ကျွန်တော်တို့ကားတော့မရွေးပါဘူးဟိုဘယ်လိုမျိုးစားမစု ကားဘယ်လိုမျိုးစားမစုပြင်ပေးပါတယ်ဟိုလမ်းများတော့ဖြစ်လာတော့တူတာအုပ်စုပေါ့လေအဲ့လိုမျိုးတူတာတို့ဒီဂျပန်ကအုပ်စုတော်တော်များများတော့လာကြတယ်ဟိုကားကတော့မရွေးဘူးကျွန်တော်တက်စီမရွေးအမြင်ကားမရွေးအနေကားမရွေးယူရိုကားမရွေးဂျပန်ကားမရွေးဘူးအားလုံးပြင်ပေးပါတယ်ခင်ဗျကျွန်တော်တို့တက်နိုင်တဲ့စားဘက်ကိုအကောင်းဆုံးဖြစ်အောင်ဆောင်ပေးပါတယ်ခင်ဗျ အခက်ခဲနေနေတော့ကျွန်တော်တို့ခုနောက်ပိုင်းမှာကဒိုင်နိုဆင်းနဲ့ပြစ်ချက်ရှာဖွေရတဲ့အခြေအနေမျိုးမှာကြတော့ဟိုဒီကွန်ပျူတာပေါက်ပိုင်းဖြစ်တဲ့ဟာလေးတွေကြတော့နည်းနည်းပြင်ရတဲ့အခက်ခဲရှိတယ်။နောက်ပြီးတော့အပိုးပစ္စည်းပေါ့လေအပိုးပစ္စည်းခက်ခဲလေးတွေလည်းရှိတယ်။ဟိုပြင်ရတဲ့ပိုင်ကျန်တဲ့ဟာတော့သိပြီးအခက်ခဲတော့အလိုမျိုးကြီးတော့ဟိုကြီးကြီးမားမားတော့မရှိပါဘူး။ဒီက pass အခက်ခဲရှိတာရယ်ပစ္စည်းကိုဘယ်လိုရတကူမရောက်နိုင်တာအလွယ်တကူမရှာလို့မရတာပေါ့လေရှာလို့မရတဲ့အခြေအနေမျိုးတော့ခက်တယ်အဲ့ခက်တော့အဲ့ဒါလေးတွေပဲအဲ့ဒါလေးလောက်ပါပဲကျန်တာတော့သိပြီးအဲ့လောက်တော့မရှိပါဘူးဟုတ်ကျွန်တော်တို့စီလာတဲ့အများစုကကြတော့ဟိုဒီအင်ဂျင်အစွဲယုံကြတာတို့နောက်ပြီးမီးတံခောက်တာတို့နောက်ပြီးအတန်ပေါ့လေရှာမရတာတို့ဟိုမောင်းရစိတ်တိုင်းမကြတာတွန်ဆုပ်တွန်ဆုပ်ဖြစ်
င်တော့အဆင်ပြေမိတန်ခောက်တဲ့ကားပေါ့လေအဲ့လိုမျိုးကားလာတယ်နောက်ပြီးကျွန်တော်တို့ချက်မီလင်းတာအဲ့လိုမျိုးပြချက်ချာနည်းနည်းခတ်တဲ့ကားမျိုးလေးတွေလာတယ်ပေါ့လေ online ရလောက်တာဆိုတော့ဟိုသူများတွေကဖတ်လိုက်တယ်ကြည့်တယ်အာဒီဆိုင်လေးတော့ပြရင်တော့အဆင်ပြေမယ်ဆိုပြီးဟိုနည်းနည်းခက်ခဲတဲ့ကားလာတာများတယ်လွယ်လွယ်ကူကူကားနည်းနည်းနည်းအမမာရီကတော့ကျွန်တော်နောက်လောက်ဖို့စီစဉ်ရှိတယ်ဗျလောလောဆယ်လှုပ်ရှုပ်တာတစ်ပိုင်းနဲ့ကျွန်တော်မလှုပ်ဖြစ်သေးတာအဲမေးထားတာလည်းရှိတယ်ကျွန်တော်လည်းအဲ့ဒါလေးလှုပ်ပေးဖို့လည်းစီစဉ်ရှိတယ်လောလောဆယ်ဒီမူတွင်ကုံနောက်နှစ်လားလောက်နေတော့စားပြစ်မယ်ထင်တယ်ဗျ။ဆိုင်ခွဲကရှိတယ်ဗျ။ဒေါင်းကလာမှာတစ်ခုရှိတယ်ဗျ။အဲနောက်ဆိုင်ခွဲလည်းလုပ်ဖို့ရှိသေးတယ်ဗျ။